ဟာလေလုယာဟာလေလုယာဒီနေ့ဟာဖျားရဲ့ကောင်းမြတ်ခြင်းကိုအသစ်တစ်ပံပြန်လဲခံစားရမယ်နေဖြစ်ပါတယ်ယုံကြည်ခြင်းနဲ့သက်ရှင်တဲ့ဖျားကိုကိုးကွယ်ဖို့ရန်အတွက်နှလုံးသားတည်တည်ပြင်ဆင်ရအောင်ဖျားရဲ့ကောင်းခြင်းမင်္ဂလာတွေရေအတွက်နဲ့အချိန်မှာကြောက်ရွံ့ခြင်းနဲ့ထွက်သွားရမှာဖြစ်တယ်ဆိုရင်ခြင်းနဲ့ထွက်သွားရမှာဖြစ်တယ်ဖျားရဲ့ကောင်းခြင်းကိုအားရပါရရေအတွက်ချီးမွမ
看啥呀？
အလုံးကိုယေရှုနာမနဲ့အစ်တပံပြန်လဲပြီးတော့ကြိုးစို့နှုတ်ဆက်ပါရယ်ကြီးမွန်ကိုးကွယ်ခြင်းမှာတကယ်ပဲเนาะခန္ဓာစိတ်ဝိညာဉ်ပါလျက်ဖခင်ရှင်ကိုအတူတူကြီးမွန်ကိုးကွယ်သွားကြတဲ့သူအရောက်စီတိုင်းပေါ်မှာဖခင်ရှင်ကောင်းကြီးပေးပါစေကျွန်တော်တို့အခြေအနေတွေပုံစံတွေအမျိုးမျိုးเนาะပြောင်းလဲဖြစ်ပျက်နေပါတယ်သို့တော်လည်းပဲကျွန်တော်တို့ယုံကြည်သူတွေဟာကျွန်တော်တို့အတွက်အမြဲတမ်းမျှော်လင့်ချက်ရှိတယ်အမြဲတမ်းကိုရဖခင်ရဲ့လက်တော်ကကျွန်တော်တို့ပေါ်မှာရှိနေတယ်ဒါကြောင့်ရှင်နေရအသီးသီးမှာကိုရဖျားရဲ့လက်တော်ကအကွယ်ကမှဆလျက်ငြိမ့်သက်ခြင်းလောကကပေးတဲ့ငြိမ့်သက်ခြင်းမဟုတ်ဘဲနဲ့ယေရှုခရစ်တော်အပြင်ရတဲ့ငြိမ့်သက်ခြင်းဝမ်းမြောက်ခြင်းပျော်ရွှင်ခြင်းနဲ့အတူကျမ်းမာခြင်းလိုအပ်နေတဲ့သူအယောက်စီတိုင်းတက်ရောက်ပါစေလို့ဒီနေရာကနေပြီးတော့ဆုတောင်းကောင်းကြီးပေးပါရယ်အသင်းတော်ရဲ့အစီအစဉ်တွေကျွန်တော်တို့နားထားတဲ့အပတ်လေးတချို့ရှိတယ်တိုးတော်လည်းပဲဒီနေ့မှာဖျားကျေးဇူးတော်ကြောင့်အွန်လိုင်းကနေပြီးတော့ပြန်လည်ပြီးတော့တွေ့ဆုံပြီးတော့မှအတူတူကဝူပြူကိုပွဲပြီးတော့နှုတ်ကပတ်တော်ခံယူရမှာဖြစ်တဲ့အတွက်ဘုရားရဲ့ကြီးစွာသောချီးမွမ်းပါတယ်ကျွန်တော်အမြဲတမ်းတော့ပြောခဲ့သလိုပဲတနင်္ဂနွေနေ့မို့လို့၃နာရီကြာရင်အစီအစဉ်ကသူ့လိုလိုရှိလာမှာပါလို့ကျွန်တော်တို့တွေးလို့မရဘူးအဲ့ဒါကအပြောမို့တော့ပဲနဲ့လက်တွေ့အခုကြုံတွေ့နေရဖြစ်ပါတယ်ဘုရားရဲ့ကြီးစွာသောကြောင့်သာကျွန်တော်တို့နှုတ်ကပတ်တော်ကိုဆက်လက်ပြီးခံယူနေရတာဖြစ်တဲ့ဒါကြောင့်ကျွန်တော်တန်ဖိုးထားကြရအောင်ကျွန်တော်တို့တကယ်ပဲနှလုံးသားအပြည့်နဲ့ကျွန်တော်တို့ခံယူကြရအောင်ဒီနေ့မှလည်းအချိန်နဲ့ငယ်တွင်းမှာတော့ဘုရားရဲ့မျက်မှောက်တော်အแทမှာတည်တော်လန်းဆန်းခြင်းတည်တော်ဝမ်းမြောက်ခြင်းနဲ့ကျွန်တော်တို့အကောင်းကြီးတွေရမယ်ဆိုတာကိုလုံးဝယုံကြည်ပါတယ်ထို့သူပဲယခုကဲသို့ခက်ခဲကြမ်းတမ်းတဲ့သို့မဟုတ်ကျွန်တော်တို့တော့အဆအဆအယားယားကြက်တဲနေတဲ့အချိန်မှာတကယ်ပဲသစ္စာရှိစွာဘုရားနဲ့တော့ကိုယ့်ရဲ့မိသားစုရဲ့သို့မဟုတ်ကိုယ့်တယောက်ချင်းစီတိုင်းရဲ့ရစ်ပူဇော်ခြင်းသူသဖြင့်ကိုယ်တော်ဘုရားပေးတဲ့ကောင်းကြီးမင်္ဂလာထဲကနေပြီးတော့မှကျွန်တော်အလူငွေများဆယ်ဘိုးတို့များမျိုးစေ့များနှုတ်ကပတ်တော်မျိုးစေ့ထိုရာများအပြင်သစ္စာရှိစွာပါဝင်နေကြတဲ့သူအယောက်စီတိုင်းကိုတကယ်ပဲအသင်းတော်ကနေတော်လကောင်ကျွန်တော်သင်းဥစရာတယောက်နေတဲ့တော်လကောင်ယေရှုတင်ကွန်ပျူစကားပြောလို့ရထို့တူပဲထိုရာသည်ကျွန်တော်တို့
အသင်းတော်လူတယောက်ကိုပေးခြင်းမဟုတ်ဘဲနဲ့ဖခါကိုချီးမွမ်းကိုးကွယ်တော်အဖြစ်ယေရှုတင်တော်အဖြစ်ပူဇော်တော်အရာဖြစ်တဲ့အတွက်ဖခါကပြန်လည်ပြီးတော့မှသူ့ရဲ့ဂတိတော်ရှိတဲ့အတိုင်းကောင်းကြီးပေးမယ်ဆိုတာကိုလုံးဝယုံကြည်တယ်။နော်ဒီလိုဖြစ်ခြင်းလို့ဒီလိုရခြင်းလို့လူတန်းတာမဟုတ်ဘူး။သို့တော်လည်းပဲဖခါကသူ့ရဲ့ principle ညာမအတိုင်းဆယ်ဘိုးတို့နဲ့ဆိုင်တော်ကောင်းကြီးမင်္ဂလာအဦးသေးနဲ့ဆိုင်တော်ကောင်းကြီးမင်္ဂလာနှုတ်ကပတ်တော်မျိုးစေ့နဲ့ဆိုင်တော်ကောင်းကြီးမင်္ဂလာပြီးတဲ့အခါမှာတကယ်ပဲအင်ဝီလီတရားအတွက်တော်လကောင်းမရှိစင်ရသားများအတွက်တော်တော်ကောင်းပေးဝင်ကြတဲ့အလူငွေအသီးသီးပေါ်မှာဖခင်ကပြန်လည်ပြီးတော့ကောင်းကြီးမင်္ဂလာများချပေးသနာမှာဖြစ်ပါတယ်။ဒါကြောင့်ဒီချိန်မှာထဲဝင်ပြီးတော့အလူငွေများထဲဝင်နေတော့သို့မဟုတ်ထဲဝင်အောင်မဲ့အလူငွေများအတွက်အတူတကွယုံကြည်ခြင်းနဲ့ခဏလေးစက္ကန့်အနံ့ခြင်းပါတယ်။ကိုရဖျားယေရှုတင်တဲ့ဒီနေ့မှာကိုရဖျားပြင်ဆင်ပေးတဲ့နေ့တင်မှာအတူတကွအွန်လိုင်းကနေစုံတွေ့ပြီးတော့ဖခင်ကိုချီးမွမ်းကိုးကွယ်တော့အခွင့်နဲ့အတူအထူးသဖြင့်ဒီချိန်မှာကိုရပေးတော့ကောင်းကြီးမင်္ဂလာများတွေကနေပြီးတော့မှဆေဘူရူအူဒီတော်အလူငွေမိမန်တော်အတွက်အင်ဝီလီအတွက်မရှိစင်ရသားများအတွက်နှုတ်ကပတ်တော်မျိုးစေ့အတွက်တစ္ဆာရှိစွာပါဝင်နေကြတဲ့သူအယောက်စီတိုင်းကိုကိုရောဖရားရဲ့ဂတိတော်ရှိတဲ့အတိုင်းပြန်လည်ပြီးတော့အမဆာကောင်းကြီးပေးသနာမယ်ဆိုတော့ယုံကြည်တဲ့သူတို့ရဲ့အသက်တာမှာတာ၍စိုက်ပျိုးနိုင်သောသူများဖြစ်စေပါတာ၍ကိုရောဖရားအတွက်ပါဝင်နိုင်သောသူများဖြစ်စေတော်မူပါသူတို့ရဲ့မိသားစုတို့လုပ်ငန်းကိန်းတာတစ်ခုချင်းစီတိုင်းမှာကိုရဖျားလုံခြုံစေပါကိုရဖျားကွဲကလက်စာရှိတဲ့တိုင်းဆက်လက်ပြီးကွဲကပြီးတော့တိုးပွားရသောများပြားသောတာ၍ရိတ်သိမ်းရသောအခွင့်ကိုကိုရဖျားပေးသနာတော်မူပါကိုရောနိုင်ငံတော်ကျယ်ပြန့်ဖို့ရန်အတွက်ဤလူတော်ငွေများကိုဆက်လက်ပြီးကိုရအသုံးပြုတော်မူပါဂျေဇုတော်ပေါင်းချီးမွမ်းလက်အထဲဝင်ကြတဲ့အလူငွေအသီးသီးနဲ့အတူခန္ဓာစိတ်ဝိညာဉ်အားလုံးကိုဆက်ကအနံ့ပြီးတော့ယေရှုနာမ၌ဆုတောင်းလျက်ဆက်ကအနံ့ကြပါ၏အာမင်ဒီဟာလရဲ့ပထမပတ်ဖြစ်ပါတယ်။ဒါကြောင့်ခဏနေမှာကျွန်တော်တို့ပွဲတော်မင်္ဂလာလေကျွန်တော်တို့ယူကြမှာဖြစ်ပါတယ်။ဒါကြောင့်မပြင်ဆင်ရသေးတဲ့မိသားစုများရှိတယ်ဆိုရင်လည်းဒီချိန်မှာအချိန်မီပြင်ဆင်နိုင်ဖို့ရန်အတွက်ကျွန်တော်တို့အတိပေးလိုပါတယ်။ထို့တူပဲနော်လရဲ့ပထမပတ်တိုင်းမှာကျွန်တော်တို့တတ်နိုင်သလောက်စူးစမ်းပြီးတော့မှကျွန်တော်တို့အသင်းတော်မိသားစုတွေ home center မိသားစုတွေတင်းတီးတီးကပြီးတဲ့အခါမှာကျွန်တော်တို့နော်လလန်းမီယာကျွန်တော်တို့အသင်းတော်မိသားစုတွေရဲ့အာမွေးနေ့မွေးလာလေးတွေကိုကျွန်တော်တို့ဂုဏ်ပြုပေးလျက်ရှိပါတယ်။ဆိုတော့ဒီလကလည်းမတ်လပထမပတ်ဖြစ်တဲ့အတွက်မတ်လမှာမွေးဖွားတဲ့သူအားလုံးကိုကျွန်တော်တို့အထူးပဲနော်ဂုံပြုနှုတ်ဆက်ပေးနေတာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့တတ်နိုင်သလောက်လလန်းမီသလောက်ဓာတ်ပုံလေးတွေနဲ့ကျွန်တော်တို့ wish လုပ်ထားတဲ့ဗီဒီယိုလေးကိုကျွန်တော်တို့ကြည့်ရှုရမှာဖြစ်ပါတယ်။ဆိုတော့ကိုယ့်ရဲ့မိတ်ဆွေတငယ်ချင်းတွေအာကိုနဲ့ရင်းနှီးတဲ့သူတွေသူ့ရဲ့မွေးနေ့ကိုမွေးလာကိုမသိဘူး။နော်ဒီဗီဒီယိုလေးကြည့်မှာပဲအာပါလာတဲ့အခါမှာသိတယ်ဆိုရင်တယောက်နဲ့တယောက်အာ comment တွေမှာတော်လကောင်းနော်သို့မဟုတ်လူချင်းရင်းနှီးရဲဆိုရင်သူ့ကိုလမ်းပြီးတော့เนาะနှုတ်ဆက်တာတော့လောကောင်ဒီလိုကာလာမျိုးမှာတယောက်နဲ့တယောက်เนาะထွေးပွေချင်းညင်ရတဲ့เนาะတယောက်နဲ့တယောက်တွေ့ဆုံပြီးတော့မှအာခန္ဓာကိုယ်ချင်းเนาะကျွန်တော်တို့ပွေဖက်ပြီးနှုတ်ဆက်ပြီးတော့အာနှုတ်ဟို wish လုပ်လို့မရတော့လည်းပဲเนาะကျွန်တော်တို့ comment တွေကနေ message လေးကနေကျွန်တော်တို့ဖုန်းကနေပြီးတော့မှကျွန်တော်တယောက်နဲ့တယောက်เนาะတန်ဖိုးထားကြောင်းမေတ္တာပြကြောင်းเนาะကျွန်တော်တို့ပြောကြရအောင်မိသားစုဝင်ချင်းခရစ်တော် night မိသားစုဝင်နေဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ video clip လေးမပြခင်မှာကျွန်တော်အာမွေးနေ့ရှင်တွေအားလုံးအတွက်ဆူတောင်းပေးလိုပါတယ်အထူးသဖြင့်เนาะမတ်လ၂ရက်နေ့မှာကျွန်တော်ရဲ့မိခင်လည်းဖြစ်တယ်ပြီးတဲ့အခါမှာကျွန်တော်တို့ HIM Ministry ရဲ့เนาะဝိညာဉ်မိခင်ကြီးလည်းဖြစ်တယ်ဆရာမနှုတ်ချင်း Reverend Hawken ချင်းရဲ့မွေးနေ့လည်းဖြစ်ပါတယ်เนาะဒါကြောင့်เนาะသူ့ကိုလည်းဒီနေရာကနေပြီးတော့ရက်ကြော်သွားပြီဖြစ်တော့လည်းပဲကျွန်တော်တို့ HWC အသင်းတော်မိသားစုများအနေနဲ့တော်လကောင်းเนาะကျွန်တော်တို့ယုံကြည်သူမိသားစုတွေကเนาะသူ့ကိုဒီနေရာကနေပြီးတော့ Happy Birthday လို့နှုတ်ဆက်ပေးပါတယ်ဒီချိန်မှာခဏလေးကျွန်တော်ဆူတောင်းခြင်းပါလေကိုရောဖျားလောကမှာကျွန်တော်တို့ကိုကိုရောဘုန်းတော်ထင်ရှားဖို့အတွက်ကိုရောနိုင်ငံတော်ကျယ်ပြန့်ဖို့အတွက်ကိုရောကြီးမြတ်ခြင်းတွေကိုတက်သေးအဖြစ်အသက်ရှင်သန်ပြီးတော့မှနေထိုင်ဖို့ရန်အတွက်လောကမှာမွေးဖွားစီတယ်လို့ကျွန်တော်ယုံကြည်ပါတယ်ထို့ထဲမှာမှမတ်လမှာမွေးဖွားသောသားသမီးမြောက်များစွာဒီစီစဉ်လေးကိုကြည်နေခြင်းသို့မဟုတ်ဒီမှာရှိတဲ့သူတွေရဲ့သူတို့မိသားစုဝင်တွေမတ်လမှာမွေးဖွားတဲ့သူများအားလုံးအတွက်ဒီနေရာကနေတတိယဆုတောင်းပေးပါတယ်သူတို့ရဲ့မွေးဖွားခြင်းဟာမတော်တဆတိုက်ဆိုင်မှုမဟုတ်ဘဲနဲ့ကိုရဖျားအကျံစီထဲမှာမွေးဖွားလာခြင်းဖြစ်တဲ့အတွက်ကိုရဖျားအကျံစီသူတို့အသက်တာပေါ်မှာပြည့်စုံဖို့ရန်အတွက်ကိုရမဆာကောင်းကြီးပေးသနာပါနောက်ရှံဒါမဲ့အရာတွေအားလုံးယေရှုနာမ်ရဲ့ဖယ်ရှားဖြစ်ပါတယ်အထူးသဖြင့် HR ရဲ့ ministry တစ်ခုလုံးကိုကိုရဖျားယုံကြည်စွာအနံ့ပြီးဥဆောင်စေသောမိခင်ကြီးဆရာမနှုတ်ချိန်အတွက်ဒီနေရာကနေဆုတောင်းကောင်းကြီးပေးပါတယ်ဒီချိန်အထိကြမ်းမာစွာနဲ့တကယ်ပဲကိုရဖျားရဲ့အတန်ကြားပြီးတော့
ကိုရဖျားရဲ့ဝိညာဉ်တော်လမ်းပြမှုနဲ့ဦးဆောင်နိုင်သောဝိညာဉ်မိခင်ကြီးကိုရဖျားပေးထားတဲ့အတွက်ယေရှုတော်ကိုချီးမွမ်းပါတယ်။ဆက်လက်ပြီးတော့လဲကျမ်းမာခြင်းကိုရဖျားရဲ့ဝိညာဉ်တကိုးပြည့်ပြီးတော့မှကိုရဖျားရဲ့ဉာဏ်ပညာနဲ့နှုတ်ကပတော်ဝေငှပြီးတော့မှအသင်းတော်မြောက်များစွာအတွက်မိသားစုမြောက်များစွာအတွက်အသင်းသူတင်းသားတွေမကဘဲနဲ့သူနဲ့ထိတွေ့ဆက်ဆံရတဲ့သူအယောက်စီတိုင်းအတွက်ကောင်းကြီးမင်္ဂလာဖြစ်သောမိခင်ချင်းဖြစ်ဖို့ယေရှုနာမနဲ့ကောင်းကြီးပေးပါတယ်လို့အပ်တော်ခန္ဓာကျမ်းမာခြင်းရှိခဲ့ရင်လေဦးကောင်းနဲ့ခြေပြားတိုင်အောင်အမြဲတမ်းကျမ်းမာလန်းဆန်းပြီးတော့ကိုရဖရားရဲ့အမှုတော်ကိုနှစ်ပေါင်းများစွာဆက်လက်ပြီးတော့ထမ်းဆောင်နိုင်သောသမီးကြီးဖြစ်ဖို့ကိုရမဆာကောင်းကြီးပေးသနာတော်မူပါထို့အတူပဲဒီမတ်လမွေးဖွားတဲ့သူတွေအထဲမှာကျမ်းမာခြင်းလိုအပ်နေတဲ့သူများရှိခဲ့ရင်ယခုချိန်မှာပဲယေရှုနာမနဲ့ကောင်းကြီးပေးလက်ဆုတောင်းပေးပါတယ်တို့ရဲ့ရှိနေတဲ့နေရာမှာကိုယ်တော်ဖျားလက်တော်စံတန်းလျက်ကိုယ်တော်ဖျားတကိုးတော်ဒီစီစဉ်လျက်ကျမ်းမာတော်အခွင့်ကိုကိုယ်တော်ဖျားပေးသနာတော်မူပါထို့တူပဲစီးပွားရေးပညာရေးတို့ရဲ့အိမ်တော်ဦးစီးနေရတဲ့သူတွေအရောက်စီတိုင်းအသက်တာမှာလိုအပ်သောဉာဏ်ပညာခွန်အားနဲ့အတူကိုယ်တော်ဖျားရဲ့ထောက်ပံ့ခြင်းအရာအားလုံးကိုယ်တော်ဖျားပေးသနာတော်မူပါတို့ရဲ့အားဖြင့်ကိုယ်တော်ကိုမသိသေးသူမြောက်များစွာပင်လင်ကိုယ်တော်ကိုတည်ဖို့အကြောင်းဖြစ်စေတော်မူပါကိုယ်တော်ဘုန်းတော်နဲ့ကိုယ်တော်နိုင်ငံတော်တည်ထောင်ဖို့ရန်အတွက်တို့ရဲ့အသက်တာကိုအသုံးပြုတော်မူပါတို့ရဲ့အနာဂတ်တွေအတွက်စိုးရိမ်နေသောလူငယ်များရှိခဲ့ရင်လေကိုယ်တော်ဖျားဒီနေရာနဲ့ဆုတောင်းပေးပါရယ်ကိုယ်တော်ဖျားသည်မနေရနေတောင်ကလည်းမပြောင်းလဲသောကိုယ်တော်ဖျားဖြစ်တဲ့အတွက်အရောက်စီတဲ့အသက်တာမှာကိုယ်တော်ဖျားရဲ့ကောင်းကြီးမင်္ဂလာအဆက်မပြတ်စီးစင်းပြီးတော့မှကိုရောဘုံတော်ကိုဆက်လက်ထင်ရှားစေတော်သူများဖြစ်ဖို့ကိုရောမာဆာကောင်းကြီးပေးသနာတော်မူပါမိသားစုနဲ့ဝေးကွာပြီးတော့တယောက်တည်းရှိနေတော်သူများရှိခဲ့ရင်လေသူတို့ရှိတဲ့နေရာမှာအီမာနွေလကိုရောဘုရားကကျွန်တော်တို့နဲ့အတူအမြဲတမ်းရှိတော်ဘုရားဖြစ်တယ်ဆိုတာကိုနားလည်ပြီးတော့မှရဲရင်သောတကိုးပါသောစိတ်ဝမ်းမြောက်သောနှလုံးသားနဲ့သူတို့ရဲ့မွေးနေ့မွေးလကိုကြိုးစိုးနိုင်တော်သူများဖြစ်ဖို့ကိုရောမာဆာကောင်းကြီးပေးသနာတော်မူပါယေရှုတော်ပေါင်းချီးမွမ်းလျက်မတ်လမှာမွေးဖွားတော်သူအငယ်ဆုံးကနေအကြီးဆုံးတိုင်အောင်ဒီနေရာကနေယုံကြည်ခြင်းနဲ့ဆုတောင်းလျက်ကောင်းချီးပေးကြပါ၏အာမငဒီချိန်မှာတော့ကျွန်တော်တို့အားလုံးအတူတကွယေရှုခရစ်တော်အားဖြင့်ကျွန်တော်ရရှိခဲ့တဲ့ဂျေဇုတော်အားဖြင့်ရရှိခဲ့တဲ့ဘွဲတော်မင်္ဂလာကိုအတူတကွခံယူကြဖို့ရန်အတွက်ဖြစ်ပါတယ်ကျွန်တော်ယုံကြည်သူတွေဆိုတာကကိုယ့်ရဲ့ကြိုးစားအားထုတ်မှုကြောင့်ကိုယ့်ရဲ့ကောင်းမှုကုသိုလ်ကြောင့်ကျွန်တော်တို့ဟာဖြောင့်မတ်ရသူရောက်တာမဟုတ်ဘဲနဲ့ဖခင်ရဲ့ဂျေဇုတော်တသက်ကြောင့်ယေရှုခရစ်တော်ရဲ့ပေးဆက်ခြင်းယေရှုခရစ်တော်ရဲ့ချိုးဖဲ့ခြင်းယေရှုခရစ်တော်ရဲ့အသွေးသွင်းခြင်းအားဖြင့်ကျွန်တော်တို့သည်မကောင်းသောသူဖြစ်တော်လည်းပဲကောင်းသောသူဖြစ်ခွင့်ရတယ်မတန့်ရှင်းသောအဖြစ်သားကနေပြီးတော့တန့်ရှင်းရာမဖြောင့်မတ်သောအဖြစ်သားကနေပြီးတော့ဖြောင့်မတ်ရာကိုရောက်စေတဲ့ယေရှုခရစ်တော်အဖင်ရတဲ့ဂျေဇုတော်ဖြစ်ပါတယ်။ဒါကြောင့်အတူတကွကျွန်တော်တို့နှလုံးသားတွေပြင်ဆင်ကြရအောင်။ကျွန်တော်တို့ဟာဖခင်ရဲ့ဂျေဇုတော်တသက်ကြောင့်သာဒီနေ့ထိကျွန်တော်တို့ယက်တည်တိုင်တာဖြစ်တယ်။ယေရှုရဲ့အသွေးတော်အဖင်ရွေးဝဲခြင်းခံရတဲ့တန်ဖိုးရှိသောသူတွေဖြစ်တယ်ဆိုတာကိုပြန်လည်ပြီးတော့အောင်မေတ္တိယပြီးတော့မှအောင်မြင်သူထက်အောင်မြင်သောသူများဖြစ်တယ်ဆိုတာကိုပြန်လည်ပြီးတော့ဝင်ခံရင်းနဲ့ကျွန်တော်တို့အတူတူကဘွဲတော်ဝင်ကြရအောင်ခဏလေးဆုတောင်းပြီးတော့ဆက်ကအနန္တင်ပါတယ်ကိုရောဖျာဂျေဇုတင်တယ်ယေရှုခရစ်တော်အားဖြင့်ရသောဂျေဇုတော်ကြောင့်သာကျွန်တော်တို့သည်တန်ရှင်းတော်သူဖြောင့်မတ်တော်သူကယ်တင်ခြင်းခံရတော်သူထာဝရအသက်ကိုရတော်သူဖြစ်ခွင့်ရတဲ့အတွက်ဂျေဇုတော်ကိုချီးမွမ်းပါတယ်
ဒီနေ့ဝင်ရမယ့်ပွဲတော်ဒီလေကျွန်တော်တို့ရဲ့ကြိုးစားအားထုတ်မှုကြောင့်ကျွန်တော်တို့ရဲ့ကောင်းမှုကုသိုလ်ကြောင့်မဟုတ်ဘဲနဲ့ချိုးဖက်ခြင်းခံပြီးတော့အသွေးသွင်းခြင်းအားဖြင့်ကျွန်တော်တို့ကိုရွေးနှုတ်ကယ်တင်တော်ယေရှုခရစ်တော်အားဖြင့်ကျွန်တော်တို့သည်ထိုယေရှုအားဖြင့်ဘယ်သူတွေဖြစ်ခွင့်ရတယ်လဲဆိုတာကိုပြန်လည်ပြီးတော့အောင်မေတတိယရဲ့အခွင့်အတွက်ခြေဆုတော်ကိုချီးမွမ်းပါတယ်။ကိုရောဖခင်ရဲ့ချစ်ခြင်းမြတ်တာကိုအောင်မေတတိယလည်းခြေဆုတော်ကိုချီးမွမ်းပြီးတော့ယေရှုနာမောင်မိပြုလည်းဆုတောင်းလည်းဆက်ကအနံ့ကြပါ၏။အာမင်။ခြေဆုတော်ကိုချီးမွမ်းပြီးမှမုန်းကိုဖဲ့၍ဤမုန်းကသင်တို့ဖို့လို့ငါချိုးဖဲ့တော်ငါဤကိုဖြစ်၏။ယူရစားကြလော့ငါကိုအောင်းမေးဖို့ရာဤသို့ပြုကြလော့လို့မိန့်တော်မူတဲ့အတိုင်းယေရှုခရစ်တော်ကျွန်တော်တို့အတွက်ခံခဲ့သောတန်ချက်တော်သူ့ရဲ့ချိုးဖဲ့ခြင်းထိုခြေဆုတော်တွေကိုအောင်းမေးတတိယပြီးတော့မှအတူတူကသုံးဆောင်ကြပါစို့ထိုနည်းတူညစာစားပြီးမှခွက်ကိုလည်းယူ၍ဤခွက်ကငါ၏အသွေး၌တည်သောဗြဟ္မဉ္စတရားသည်ဖြစ်၏ဒီကျွန်တော်တို့ဗြဟ္မဉ္စတရားဟောင်းကတော့ကျွန်တော်တို့ကိုစီရင်တယ်ဗြဟ္မဉ္စတရားအသစ်ဖြစ်တဲ့ယေရှုခရစ်တော်ရဲ့အကျေစုတော်ကတော့ကျွန်တော်တို့ကိုကယ်တင်တာဖြစ်ပါတယ်ဒါကြောင့်ဤခွက်ကိုတောက်တော့အခါကငါကိုအောင့်မေ့ဖို့ရာတောက်ကြလောလို့မိန့်တော်မူတာကဒီနေ့ကျွန်တော်တို့ကိုယ့်ရဲ့စူးစမ်းမှုကြောင့်ကျွန်တော်တို့ရမယ်ကိုယ့်ရဲ့စူးစမ်းမှုကြောင့်သို့မဟုတ်ကျွန်တော်တို့မစူးစမ်းနိုင်လို့မဟုတ်ဘဲနဲ့ထိုယေရှုခရစ်တော်ရဲ့သွန်ခဲ့တဲ့အသွေးတော်အားဖြင့်အဂရုပြည်မှာတာဥတွေတည်နေတဲ့အချိန်မှာထိုသိုးတငယ်အသွေးကိုတုတ်လိမ့်ထားတဲ့အိမ်ထဲမှာရှိတဲ့သူတွေဟာလွတ်မြောက်ခြင်းခံစားရတယ်။ယေရှုရဲ့အသွေးတော်ကယခုကာလမှာမနေ့ကလည်းကျွန်တော်တို့ကိုလုံခြုံစေတယ်။ဒီနေ့ခက်ခဲကြမ်းတမ်းတယ်လို့ထင်ရတဲ့အချိန်မှာလည်းကျွန်တော်တို့ကိုလုံခြုံစေတယ်။လာမယ့်အနာဂတ်အတွက်လည်းကျွန်တော်တို့ဘဝအတွက်လုံခြုံမှုပေးနိုင်သောအသွေးတော်တွေမကဘဲနဲ့ထာဝရအသက်ရစေသောထိုအသွေးတော်ဖြစ်ပါတယ်။ဒါကြောင့်ထိုကိုရဖျားရဲ့ဂျေဇုတော်ကိုအောင်းမေးတတိယပြီးတော့အတူတူကသုံးဆောင်ကြပါစို့။ဒီချိန်မှာရှိတဲ့နေရာကနေပြီးတော့အချိန်10မိနစ်လောက်ကျွန်တော်တို့အထူးတူကွာဂျေဇုတော်ချီးမွမ်းကြရအောင်ကိုရောဖျာဂျေဇုတင်တယ်ဒီနေ့ယူရတဲ့ပွဲတော်မင်္ဂလာအတွက်ဂျေဇုတင်တယ်ထိုးရသည်ယေရှုခရစ်တော်အဖေကျွန်တော်တို့ရတဲ့အရာဖြစ်ပါတယ်ဒါကြောင့်ဒီနေ့ဒီအချိန်မှာအားငယ်နေသောသူများသို့မဟုတ်မျောလင့်ချက်မဲ့နေသောသူများသို့မဟုတ်စာတန်ရဲ့လိမ်လည်ခြင်းအဖြစ်ဘာမှအသုံးမဝင်သောသူအဖြစ်လိမ်လည်ခြင်းခံနေရတဲ့သူများရှိခဲ့ရင်လေဒီနေရာမှာကိုရောဖျားရဲ့ခြေဆုတော်အောင်းမေတတိရပြီးတော့ယေရှုအသွေးတော်အပြင်ရွေးဝဲတော်ကျွန်တို့သည်တန်ဖိုးရှိတော်သူအသုံးဝင်တော်သူအောင်းမြင်သူထက်အောင်းမြင်တော်သူများဖြစ်တယ်ဆိုတာကိုပြန်လည်ပြီးတော့အောင်းမေတတိရရတော်နှင့်ဖြစ်စေတော်မူပါကိုရောဖျားကကျွန်တော်တို့အပြည့်ရှိစင်ပါပင်လေကျွန်တော်တို့အတွက်ကားထဲပေါ်မှာအသေးခံပြီးတော့အသွေးသွင်းပြီးတော့တက်တည်ပြခဲ့တယ်ထိုရာသည်တမလွန်ဘဝတက်လည်းဖြစ်တယ်လို့ယခုဘဝအသက်ရှင်တဲ့နေ့တိုင်းမှာလည်းကျွန်တော်တို့ဒီယေရှုခရစ်တော်နဲ့တူအောင်မြင်တော်သူများအဖြစ်နေ့ရက်တိုင်းအသက်ရှင်ကိုရရတဲ့ခြေဆုတော်ကိုချီးမွမ်းပါတယ်။မကျမ်းမာတော်သူများရှိခဲ့ရင်လေယေရှုခရစ်တော်ခံခဲ့သောဒဏ်ချက်တော်အဖြစ်ယခုချိန်မှာပင်လည်းပျောက်ကင်းဖို့ရန်အတွက်ယုံကြည်ခြင်းနဲ့ဝန်ခံလျက်ဆုတောင်းကြပါ၏။သူတို့ရှိနေတဲ့နေရာအတိအသီးမှာဥကောင်းနဲ့ခြေပြားတိုင်အောင်လိုအပ်သောကျမ်းမာခြင်းကိုရပြပေးသနာတော်မူပါ။ဝမ်းမြောက်ခြင်းညှိနှိုင်းခြင်းကိုရဖျားရဲ့အောင်မြင်ခြင်းတွေကိုရရှိသိမ့်ပိုင်နေတော့မိသားစုအသီးသီးဖြစ်ဖို့ကိုရောမဆာတော်မူပါ။ကိုရောအသွေးတော်ကလုံခြုံစေတယ်ဆိုတာကိုအောင်မေတ္တိရပြီးတော့မှအားငယ်နေတော်သူများမျောလင့်ချက်မဲ့နေတော်သူများကယေရှုအသွေးတော်အားဖြင့်ငါတို့ဟာလုံခြုံလျက်ရှိတယ်ခိုင်မာသောအကွယ်ကာရှိတယ်ဆိုတာကိုနားလည်ရတော့အခွင့်ကိုယ်တော်ဖျားပေးသနာတော်မူပါဂျေဇုတော်ပေါင်းချီးမွမ်းတဲ့ယေရှုနာမမြည်ပြီးလဲဆုတောင်းလျက်ဂျေဇုတော်ချီးမွမ်းကြပါ၏အာမင်ကျွန်တော်မကြခင်ချိန်မှာနှုတ်ကပတ်တော်အားဖြင့်ကျွန်တော်ခွန်အားယူရမယ့်ချိန်ရောက်လာပြီဖြစ်တယ်ထို့အရာမတိုင်ခင်လေးမှာကျွန်တော်တို့အမြဲတမ်းတော့တနင်္ဂနွေတည့်ရက်ပဲဖြစ်ပါဘူးကျွန်တော်အိမ်မှာရှိတဲ့အချိန်မှာမနေ့ထတဲ့အချိန်မှာကျွန်တော်အမြဲတမ်းဝန်ခံကြတဲ့အရာရှိတယ်ဒါကတော့2021ခုနှစ်အတွက်ကျွန်တော်အသင်းတော် Ministry ကိုဟိုတော်ဖျားပေးထားတဲ့ယူပါယုံပန်းတိုင်းဆောင်ဖို့ဖြစ်ပါတယ် Declaration ဖြစ်ပါတယ်ထိုအရာကိုကျွန်တော်တို့ယုံကြည်ခြင်းနဲ့အားရပါရကျွန်တော်တို့ဝန်ခံကြဖို့ဖြစ်ပါတယ်မြန်မာလိုတစ်ခါအင်္ဂလိပ်လိုတစ်ခါကျွန်တော်တို့ရှိတဲ့နေရာကနေပြီးတော့မှယုံကြည်ခြင်းပါလျက်တော်တော်တို့ရအရေးကြီးပါတယ်เนาะယုံကြည်ခြင်းပါပြီးတော့မှကျွန်တော်တို့ဝန်ခံကြရအောင်အခြေအနေရဲ့အထက်မှာယုံကြည်ခြင်းနဲ့ကျွန်တော်တို့ဝန်ခံတယ်ဆိုရင်ထိုအရာပေါ်မှာကိုရောဖျားကအလုပ်လုပ်လာမှာဖြစ်တယ်။ဒါကြောင့်ဒီချိန်မှာကျွန်တော်ရှိတဲ့နေရာကနေပြီးတော့ကျွန်တော်ချိုးရီမတ်တက်ရက်ရွေးတော်လကောင်လက်သီးလက်မောင်းတန်းရွေးတော်လကောင်ယုံကြည်ခြင်းပါလျက်အတူတူကဝန်ခံကြပါစို့။ယေရှုခရစ်နာမ၌2021ခုနှစ်သည်ကျွန်ုပ်မိသားစုနှင့်သင်းတော်အတွက်ပြန်လည်ထူထောင်သောနှစ်ဝိညာဉ်စုဂျေဇုများထင်ရှားပေါ်ထွက်သောနှစ်ကျမ်းမာခြင်းနဲ့နမိတ်လက္ခဏာများတက်ရောက်သောနှစ်ဖြစ်သည်အာမင် I declare in the name of Jesus that for me
my family and my church. Year 2021 is year of recovery, year of revealing spiritual gifts, year of releasing healing and miracles. Amen. ယုံကြည်ခြင်းပါလျက်ဝန်ခံကြီးညာသွားတဲ့သူအယောက်စီတိုင်းမိသားစုအယောက်စီတိုင်းပေါ်မှာဒီနှစ်ဝန်ခံချက်ကိုရဖျားကတကယ်ပဲပြည့်စုံစေမှာဖြစ်တယ်။ယောက်စီတိုင်းဖျားရှင်ကောင်းကြီးပေးပါစေ။ဒီချိန်မှာတော့ကျွန်တော်တို့အားလုံးအတွက်အရေးကြီးဆုံးဖြစ်တဲ့နှုတ်ကပတ်တော်ကိုအတူတူကခံယူခွန်အားယူရမယ့်အချိန်ဖြစ်ပါတယ်။ဒီနှုတ်ကပတ်တော်ကို shema.com, reverend.com ကဝေငါတော့မှာဖြစ်ပါတယ်။ဒါကြောင့်ဒီချိန်မှာကျွန်တော်နှလုံးသားတွေပြင်ဆင်ရအောင်ကျွန်တော်တို့တွေက notes တွေရေးဖို့ပြင်ရအောင်ကျန်းစာအုပ်တွေယူရအောင်ကျွန်တော်တို့အာယုံတွေစုစည်းပြီးတော့မှနှုတ်ကပတ်တော်ကဘာတွေများကျွန်တော်တို့ကိုခွန်အားပေးမလဲအသစ်တော်ဖွင့်ပြချက်တွေလာမလဲဆိုတာကိုနှလုံးသားတကာဖွင့်ပြီးတော့ကြိုဆိုကြရအောင်ဒါကြောင့်တန်ရှင်တော်ဝိညာဉ်တော်တော်၎င်းအသုံးတော်ခံမဲ့ဆရာမခွန်နဲ့ယူဆောင်လာတဲ့နှုတ်ကပတ်တော်ကိုယေရှုနာမ၌ဒီကကြိုဆိုပါရစေအားလုံးကိုယေရှုနာမ၌ပြန်လည်ပြီးတော့နှုတ်ဆက်ပါတယ်အားလုံးရဲ့အပေါ်မှာဖခင်ရဲ့ရှလုံးမြိန်သက်ခြင်းတက်ရောက်ပါစေလို့ယေရှုနာမ၌မေတ္တာပို့သဆုတောင်းပါတယ်ကျွန်တော်တို့ဤကဲ့သို့ပြန်လည်ဆုံတွေ့နိုင်ရတဲ့အခွင့်အရေးပင်လင်ဖခင်ပေးလို့ဖြစ်ပါတယ်အထူးသဖြင့်ကျွန်တော်တို့ဒီလိုကာလမှာအားလုံးကစိတ်ထဲမှာခံစားရတဲ့အရာတွေရှိတယ်ဝမ်းနည်းရတဲ့အရာတွေရှိတယ်လူတစ်ယောက်အနေနဲ့ကျွန်တော်တို့လုံနေကြပုံမှန်အလုပ်တွေမလုပ်ရပေမဲ့စိတ်ကတော်တော်လေးကိုပင်ပန်းရတဲ့အရာတွေအများကြီးရှိပါတယ်เนาะဒါပေမဲ့အရာတွေကိုခဏလောက်ကျွန်တော်တို့ဖျားရှိမှချထားပြီးတော့ဖျားရဲ့နှုတ်ကပတ်တော်အသက်ရှင်တဲ့ဖျားရဲ့စကားတော်ကိုကျွန်တော်တို့နှလုံးသွင်းပြီးတော့သူ့ရဲ့မျက်မှောက်တော်ထဲမှာပဲရနိုင်တဲ့ကျွန်တော်တို့ရဲ့အပန်းဖြေခြင်းเนาะကျွန်တော်တို့တနည်းအားဖြင့်ငြိမ်သက်စွာနဲ့အနားယူခြင်းရှိမယ်လို့ယုံကြည်ပါတယ်လို့ဘာလို့လဲဆိုတော့တခါတလေမှာဘာမှမလုပ်တဲ့အချိန်မှာပို့ပြီးတော့တောင်မှပင်ပန်းတတ်တယ်เนาะစိတ်ကပင်ပန်းတဲ့အခါမှာစစ်မှန်တဲ့အနားယူခြင်းစစ်မှန်တဲ့ညင်ဝှက်ခြင်းချမ်းသာဟာဘုရားရဲ့မျက်မှောက်တော်ထဲမှာပဲရှိတာဖြစ်ပါတယ်လို့ဒါကြောင့်ဒီနှုတ်ကပတ်တော်ကိုခံယူနေတဲ့အချိန်ခဏတာအတော်တွင်းလေးမှာသင်မတိလိုက်တဲ့အချိန်မှာပင်လင်းသင်ရဲ့စိတ်သင်ရဲ့ဝိညာဉ်သင်ရဲ့ကိုယ်ခန္ဓာဟာတကယ်ပဲအာရုံနဲ့ပြည့်မဲ့ဘုရားထဲမှာအနားရမယ်ဆိုတာကိုယုံကြည်ပါတယ်လို့ဒါကြောင့်နှုတ်ကပတ်တော်ကိုကျွန်တော်တို့အစားကနေအဆုံးဝမ်းမြောက်စွာနဲ့နှလုံးသားတကားများကိုဖွင့်လျက်နားထောင်ဖို့ရန်အတွက်ဖြစ်ပါတယ်လို့ယနေ့ကျွန်မနှုတ်ကပတ်တော်ဝင်ငါဖို့အတွက်ဖြစ်လာတဲ့အခါမှာတကယ်တော့ကျမတို့ကုန်ခဲ့တဲ့အပတ်ကနှုတ်ကပတ်တော်ဝင်ငါရတဲ့အခွင့်ဘုရားရှိခိုးရတဲ့အခွင့်မလုပ်လိုက်ရဘူးပေါ့နော်ဆိုတော့ဒီနှုတ်ကပတ်တော်ကတကယ်တော့ကုန်ခဲ့တဲ့အပတ်ဒီကလေးကကျမပြင်ဆင်ထားတဲ့အရာဖြစ်တယ်ဒီနှုတ်ကပတ်တော်ကိုကျမလွန်ခဲ့တဲ့2015-2016လောက်တုန်းကလည်းတခါဝင်ငါဘူးတယ်ဒီတလောမှာသူတို့ပြင်ဒီတလတာထဲမှာဘုရားခင်ဒီနှုတ်ကပတ်တော်နဲ့ကျမကိုပြန်လဲပြီးတော့အတိတ်ထံစကားပြောတဲ့အတွက်ယနေ့ညီကိုမောင်တော်မများအတွက်လည်းပြန်လဲပြီးတော့ခွန်အားယူဖို့ရန်ကျမပြန်လဲဝေမျှဖို့ရန်အတွက်ယူဆောင်လာတာဖြစ်ပါတယ်ဘုရားပြောတဲ့နှုတ်ကပတ်တော်ဘုရားပြောတဲ့စကားဖြစ်တယ်လို့ကျမကိုယ်တိုင်ယုံကြည်ခံယူပါတယ်လို့နှုတ်ကပတ်တော်ရဲ့ခေါင်းစဉ်ကတော့ဘုရားကိုမကန့်တတ်ပါနဲ့ Do not limit God လို့ကျမခေါင်းစဉ်ပေးထားပါတယ်လို့ခဏလောက်အတူတူကဆုတောင်းရအောင်ဖခင်ခင်သာသမီတို့ကဝင်ချင်းထွက်ချင်းအမှုကုန်ဘာမှမတတ်နိုင်ပါဘူးကိုတော့အခွင့်ရှိတဲ့အချိန်မှသာလျှင်အရာခက်သိန်းကိုပြုလုပ်နိုင်တာဖြစ်ပါတယ်ယနေ့မှလည်းကိုတော့ဖခင်ကကိုတော့နှုတ်ကပတ်တော်များကိုခံယူဖို့အချိန်တိုင်းများကိုပြန်လည်ပြင်ဆင်ပေးတဲ့အတွက်ကျေးဇူးတော်ကိုချီးမွမ်းပါတယ်ယနေ့နှုတ်ကပတ်တော်ကိုနားထောင်ခံယူတဲ့အခါမှာအုံနောက်နဲ့ပဲနားနဲ့ပဲမဟုတ်ဘဲနဲ့တကယ်အတွင်းစိတ်နှလုံးဝိညာဉ်ထိဘုရားရဲ့တိုးထီးခြင်းဘုရားရဲ့စကားပြောခြင်းကိုရရှိပြီးတော့အသက်တော်နှလုံးသားနဲ့အသက်တော်အသက်တာနဲ့ဟိုဒီနှုတ်ကပတ်တော်ကိုခံယူနိုင်ဖို့ရန်ကိုတော့ကောင်းချီးပေးတော်မူပါနှုတ်ကပတ်တော်ကိုနားလည်စေနိုင်တဲ့တန်ရှင်တော်ဝိညာဉ်တော်ဘုရားကိုတော်တိုင်ကဖွင့်ပြလေအရောက်စီတိုင်းအသက်တာထဲမှာလိုအပ်တော်အရာတိုင်းကိုကိုတော်ရဲ့ဖွင့်ပြခြင်းအဖြစ်နားလည်ပြီးမှခံယူနိုင်ရသောအခွင့်ကိုပေးသနာတော်မူပါလက်တော်ထဲမှာယေရှုဖျားနာမ၌အဆုတောင်းလဲဆက်ကပ်ပါတယ်ဖဖျားခင်အာမင်ကျွန်တော်လူသားတွေရဲ့အသက်တာထဲမှာเนาะများသောအားဖြင့်ကျွန်တော်တို့ကတီးတဲ့အရာကိုသို့မဟုတ်ကျွန်တော်တို့တွေးကြုံမှုတဲ့အရာကိုပဲကျွန်တော်တို့ကဆုတ်ကင်ကြတယ်เนาะအသက်တော်အရာတွေကိုလူတွေကတိတ်ပြီးတော့မလုတ်ရဲကြဘူးเนาะမစမ်းတက်ရဲကြဘူးအထူးသဖြင့်ကျွန်တော်တို့မတီးတဲ့အရာကျွန်တော်တို့နားမလဲတဲ့အရာဆိုရင်ကျွန်တော်တို့ကကြောက်ရွံ့နေမလုတ်ရဲဘူးမမျော်လင့်ဘူးအသက်တာထဲမှာဘယ်တော့မှအဲ့ဒီတိတဲ့နယ်ပယ်ကိုကြော်ပြီးရှောက်ဖို့ဆိုတာကမလွယ်ကူတဲ့အရာဖြစ်တယ်စိန်ခေါ်မှုများတဲ့အရာဖြစ်တယ်ဥပမာအဖြစ်အရင်တော့ကဒီဟာကိုကြုံဘူးတဲ့ဆိုရင်နောက်တစ်ချိန်ပြန်ကြုံတဲ့အခါကျွန်တော်တို့တိတ်မကြောက်တော့ဘူးနော်။အော်ငါအဲ့တုန်းကဒီလိုလုတ်ခဲ့တယ်ဒီလိုဖြေရှင်းခဲ့တယ်ဒီလိုအောင်မြင်ခဲ့တယ်ဒါကြောင့်ငါဒီလိုလုတ်မယ်နော်။ဒါမှမဟုတ်ရှင်လဲအော်အဲ့တုန်းကငါဒီလိုလုတ်လိုက်တာမှားသွားတယ်ဒါကြောင့်ဒီတစ်ခေါက်မှငါဒီလိုလုတ်မယ်ဆိုတော့ကျွန်တော်တို့သင်ထားတဲ့ပညာအဖြစ်
ตีได้อะยาน้องมอลุษิจารุอตุ่จုံอาภิญจารุจ่อဖြတ်ခဲတဲ့အရာတွေကိုပဲအခြေခံပြီးတော့จารุကအနာဂတ်ကိုဆက်ပြီးတော့လွယ်ကူစွာเนาะတက်တာပေါ့ပါစွာရှောက်လန်းဖို့ရအတွက်လူတော်တော်များများကဆန္ဒရှိကြတယ်တနည်းအားဖြင့်จารุမတီးတဲ့အရာမတီးတဲ့အခြေအနေတခုကိုရောက်လာတဲ့အခါမှာเนาะအဲ့ဒီအရာကိုจารุဘယ်လိုလက်ခံရမလဲเนาะဘယ်လိုจ่อဖြတ်ရမလဲဆိုတာကိုလူတော်တော်များများကနားမလဲတဲ့အတွက်จารุကြောက်ရွံ့နေအဲ
तुहाबू ने जा खी सो ये सही मलौसाबू भारे जू तो आम ले चुआ तीर बलो पे से आम ले चुरागो चुआरु ना ले रे तनिया एरी अयागा भागो फे से ले टफेमा चुआरु ये अत चुआर ये अनागागो चुआरु ती भी अयागा कंता लाइट है नो ती ने पे चो भी मतुहारो चुआरुआ ती चौटे भू गए अटे चौ चुआरु तेन था रे पीया चुआरु ना ले था रे ती था रे अया ये तफेगो चोलो भी रो मतुआरो बो या टे चुआरु अत टागो ठो अयागा कंता लाइट है अरागा ने नई सी फे तुआ नो सो धीने चुआरु ये अत टामा एरी अयागो फयाने चुआरु ये जा रे मा अतों प्यू मी रे खा मा चुआरु दी अति तो ने बेरे गो मयाउ बेने फिट बारे नो सोरो दिने मा फया गो मकन तब बाने सोरे खाउं से आउ मा चमा गो फया फुन प्या रे या अने ने ले गो चुआरु स्वेनु त्वा या आउ बा फ्यो लो ले सोरो फया ने पत्त ला रे खा मा चमारु गा मने मोले ला रे खा मा फया के या दिने मा अमु ति प्यू मे दिने मा ची दो अमु गो प्यू मे दिने मा नमे लखना लौ मे लो म्यो लिन ने योंग जी दू थे नो ताम अतटा बो दिने पौमन ले चौ फ्या तुआ में सा ने जा सा रे सा में तुआ ने जा निया रे तुआ में लौ ने जा अलौ को लौ में प्यो ने जा सका रे प्यो में पी ये ने वन तुआ में बो सो चुआ रो यों ची दूर अतटा मा अति तो अया को म्यो लिन नो बेने नो चुआ रो ना ले रे अटाइन डा मा बे यट ने चुआ रो ट्वे चौ पी था अट्वे चौ ये अकन तत थे मा बे चुआ रो हा यट लाइट दे खा मा ढागा नो भ्या खे अलो रो शी रे अतटा महौ बू सो रा को चुआ रो ट्वे या रा फिट दे बाफे लो ले सो फया खे नो टिको खानजी ने अखांगे को टसे मा नो टिको खानजी ने अखांगे को टसे मा चान सा लादी ने अनी रे फया खे को छित तो तुरो अबो लोंगा फया खे पिन सिन दो मुदो अया रो को लुम्ये सी भी म म्ये ना भी म जा सई नलों भी म जान सी ते ठो अया रो को फया खे दी मिमी विञ्ञन नो आ भी ngaru आ फो ब्या रो मु ई रे नो यने फया गा चमारो ट्वे जान सी था रे अजान सी दी चवारो म्यन बू रे अया मे नई ने अया थे चोलो ने नो चोरो जा बू रे अया जा खे बी रे अया रे नो चोरो जा रे तम ठा रे लिमिट थे चोलो ने नो पी चोरो मसिन जा बू दे रे अया चोरो अट्वे खो रे मा डाउ मा नो उपमा आ फिन आ जमा गा ठा बा रो ओ इमतन मा सा गाउ ने असा सा तखु को मसा बू दे बू सोई एरी अया दा ओ जमा सैक गुजी लो मया नो सो दादी छोला खाला कौला मकाउला चमा हो सैक गुरे मा बलो पोंफो या मले सोरा ओ मती हु मा नेया ते नेया इमतन ल्हा पारे नेया तकु ओ चमा मयाउ बु मयाउ बु सो अरा बलो सैक गु मले सैक गु लो मयाउ नो सोरो फिया खिन गा चमा रो ट्वे जान सी थारे अजान सी हा रे चमा रो सैक गु नाइन ने लिमिट को चोलो ने रे नो सोरो दिने चमा रो अकान तत तकु ओ छो फाउ फो दिने मा फिया खिन गा अलो शी दे हालेलुया चमा रो ये नो को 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 ब्यान पी रो सका ब्यो या ओ nga kan tat tha de ne be ko jaw lun bo phya khe alu shi de lo no ko wa ne ko pyan pi lo win khan ya ba phyu lo le so lo chama lo lu tha re ga myin bu de aya cha bu de aya sait na lon ne sait ku lai lo pon phaw lo ya de a sin ti be chwa ro wa yat de phya ga ro a ri aya ko jaw lun pi lo chama lo twe jan si ni do phya phit de no da chaung lu ye tabaw tabawa ga ro myin bu de law be cha bu de law be chong bu de law be phya ga ja ro ma myin bu de de aya ma जाबू दे रे अया मचों बू दे रे अया मसिंसा डाउ मा मसिंसा मपों फो टट दे अया रे को चवारो अतत्ता मा अमु पिउ छिन ने भया गा चवारो को क्वे दो भया फिट बारे हालेलुया दिने मा नो उपमा बू दबू सो यिन अफों पैत था लाइ बी सो एठे ओ बामा ठेलो मिया नो सोरो दिने चवारो ये अट्वे खो मा कान तत था रे बू अफों को दिने फ्वें या योंजी छिन ने नो सोरो चानसा दबाइ मा बा सेट ब्यो ले सोरो खिशाया गा संगा खांगे शिने कोमा थारा भ्या मैं नो मुदी गा गाई अचान सी दी तेनो अचान सी ने मटूबू रे नो आलों ब्यो याओ मटूबू नो चमारो गा अटूडू लो ट्वट दे नो चमारो सिनसा लाइट दे खामा नीलन कों दवा भी सोई भ्या मा ले नीलन कों दवा भी लो चमारो गा ट्वट दे नो चमारो गा दी नयान ये होबे चान को ममिन नाइ ने अट्वे भ्या दी ले ममिन नाइ लौ बू लो चमारो गा ट्वट दे नो
มันแน่เพียงสรว่าจารย์เราไม่อยากบูดีได้ด้วยจารย์เราไม่แน่เพียงมาบาเพียงเลยสรไม่ติดจารย์เราไม่ติดไปแม้ไอ้มันแน่เพียงมาย่องเน่นนี่ดอพะยาชี้เน่นนี่ดอพะยากะตีดอหมูดอพะยาผิดเลย हालेलुया จารย์เราเนี่ยพยาเนี่ยจารย์มาจารย์เราเนี่ยเสสสันยีมาเนาะจารย์เราเนี่ยลูกเบกะกันตัดหาเร अकंता तनिया भी मयोंची नहीं ने या मयोंची डॉरे या दिलाऊं भी मयोंची रे दिहाये पिंबा सोए ना मयोंची रो उसे रे चारो पेठारे अकंता को दिले पुन्याओ अरा मा पयागा नो चारो मम्मीबु दे रे यारे चारो मजाबु दे रे यारे चारो सेंजा भी पोंग पालो मट्ट दे रे यारे वो पयागा चारो तड़ारे मा ठे बी ngai agency ya miro agency ne longwa ma du ba bu no de ngai agency di le tin ngai ajin di le tin no ajin ne ma du bu de mo kaung kin di mye ji the ta ywe myin ta ke do de no kaung kin ne mye ji blaw kwa le lo pyaw ma so yin no taipan pinya shin ne do mo le la de lu de do pyaw nai kaung pyaw nai le me chama ro do alwe de ku ma pyaw nai mu no bana pe shi de no bana taung myin ne blaw kwa de bana mai shi de so chwa ro ma pyaw nai ma u no ไอ้เดลเล่าที่โหเรนเนาะโมก้องกินที่เมียจีแทบเมียนตะแก่ตัวไงอาจารย์ที่เต็นโนอาจารย์ที่ทะเลก้าวไงอาจารย์ซีที่เต็นโนอาจารย์ซีทะเลก้าวตายเว่เมียอีเรนเนาะดาพยาบอกเรื่องสกับพี่เรนเนาะจะมาบอกเราไม่เข้าสรุปจะมารู้ยังอาจารย์ซีก้าจะรู้ยังอัดด้วยขอกับเบม่ายัดตัวเลยสรุปจะรู้เมียนบูดเล่าเมียนนายเล่าเส้นสายนายเล่าจะรู้จงบูดเล่ามาเบย์ยัดตันตัวเรนเนาะ อะเจนเอาว่าจมารุฮะตะไนงานเนี่ยตะไนงานโฟนนี่เนี่ยขอพี่รอยกดิเมียแม้ลูกเปล่าได้อย่างกูลงแกเนี่ย150อ่ะอัตเช่นเนี่ยหลุดตาดิอุทุบิเมียมาไนงานมาชื่อได้หลุดเลยก็ยงมาบ่ฮู้เนาะบ่รู้เลยไม่เมียนบู้เลยแต่แม้อะคู่จมารุก็ยงตัวพี่เนาะวิดีโอคอลนี่เนี่ยจมารุขอจ๋าเลยเนาะเฉยไม่ย้วยจมารุอินเทอร์เน็ตชื่อได้เฉยเนี่ยมาเสร็จตวยลูกย่ายงตามากะเนาะ ใส่กู้เสียมลูรอเป็นตู้บาลงนี่เดเลยสรเอาเฉยเนี่ยตะเบี้ยนี่จ้ารู้ว่าเมียนลูกยาตัวเลยสรมันเมียนบูได้เลยอย่ามาชิบูได้เลยอย่ากูจ้ารู้น้ำมาเลยไปแม่เล็บมาขันไหนไปแม่เนาะล้อกามาเรามาลงกันเลยงาหนึ่งงาเสียอย่ามาชิได้อย่าอะคู่ชิลาบีส่วนยินทีนี้จ้ารู้มันเมียนได้เลยอย่าทีนี้จ้ารู้เส้นซาด้วยขอลูกมันมีได้เลยอย่าเลยอ่ะอนาคตมาหมาสว่าชิได้ โทรยาดีกว่าปงพอในตัวดูกะพยายามเสียดฮาเลลูยาสรุปโทรยาดีกว่าน้ำเลยไหนบุพยายามกังจีเบ้บ้าสิถ้าเจ้าที่นี่มาทุกทีจะมาโกพยายามจะกับเปล่าเลยยาไม่สวยกูพยายามน้ำเลยเสียเช่นเนี่ยยากะบาลเลยสรุปจ้ารู้เลวยาไม่ยากะบาลเลยจ้ารู้ยังนั่งลงตาเด็กกูพูนทายาไหมจ้ารู้ยังยงจีจิงกูพูนทายาไหมเนาะกูรอแต่มีอะไรน้ำเลยบุเนาะที่มาเกยซงตัวบิลุแต่มีเทเน่แต่แม่เอริซงตัวเลยเกยเย อภิมาพะยาลงไหนน่ะชื่อได้เลยลูกตะมียงเนี่ยฮาเลลูยาตะมุโลชินแล้วกูรอตะมีอ่ะลูกเนเน่รอดีเฉินเนี่ยฮะตั่วฉะลูอภิไม่ถั่วดอกถ้าแม้พะยาก็ลุ่ยอภิถั่วลาแม้สรว่ายงจีเลยสรตะเนี่ยอภิจารย์รู้ดียงจีจริงกูพ่นท้ายามเนาะจารย์รู้เยอะด้วยขอฤกูพ่นท้ายามจารย์รู้เยนำลงตาฤกูพ่นท้ายามเอ็มตันเม็ดมาเลยพะยาเยอาจารย์สิเอ็มตันเม็ดมาเลยพะยาเยจิ่นจั่นปุ่มหมู่ชินเนี่ยจารย์รู้อัตตตามายောက်ลาไหนบ่อย่างด้วย
चमारो नाले नाइने अटाइन ढाये पिंपा मा फया लो नाइने यारे अम्याजी शी दे रे सुराव चमारो योंची बोलो अने भालो ले सो फया ये तन नाइन चिंगो कंता डागा चमारो कोराइन छेता दे ना उबमा तिने तिने पाऊँ ये नेट वाले ती रे ना पिलो शे चमारो अंगेरो तिन बुदलो मती कें एक्स ने ती कें ती रे कें तिने पाऊँ ये था भालो तों थे रे सो ये चमारो एक्स को शालो लो रे ना तामे मती कें ले एक्स मती कें ने वाई पाने सो बाथ मेलो मेरे सो नो धारो नो नेने रो लु रो फिटो नो अफी मती है अरे म्या ला रे खामा अफी थोपो इमें खे खे बा लु ने धाबी मैं फया थे मा अफी मिशी सोरा बरमा मिशी फया मा नील कौदा भी सोरा बरमा मिशी सोरा ये चुवारू फया ना ले से ना फे हाला लुया दादा चुवारू यौ ची चेन टागो मई बेने अमेर फुन थाबो यानवे लु अबारे नो फया का पौदे नि खुरे अलौ लौदा मौ दाजा चुवारो फयागो मकान तबाने नो उपमा फयागा अयनो दिलो लौ खे रे द्वै दिदका माले दिलो बे लौ लैमे नो दिलो नीलन ने बे लौ लैमे आ हो अयनो वारो तू लौ खे रे मन अकुआ तू लौ नै जा नीलन ने या लौ फो मलवै रो उ सोरो फयाले तत नै नो मे मथिन मु लो मकान तबाने फयाखिन हा पों ते नी तखु रे ने अलौ लौ दे फया म होप बाउ नो अलौ लौ नै ने फया म होप बाउ चमा उपमा तछु नो सैत थै मा खोन आ या रे उपमा तछु गो चान सा म फट दो बे ने दि दाइ मे ब्यो दवा बा मे उपमा लाजरू नो लाजरू का
ပေး သွားတယ် မသေးခင်မှာ तू အမတန်မှပြင်းစွာ ယောဂဝိညာဉ်ခံစားရတဲ့ချိန်မှာ မာရိနဲ့မာသာက ယေရှုကို အခေါ်လွတ်လိုက်တယ်နော် ကိုတော်ချစ်တဲ့လာဇီယုဟာ သေတော့မယ် မြန်မြန်လာပါလို့ပြောတယ် ဒါပေမဲ့ယေရှုမလာဘူးနော် ဆိုတော့ ယေရှုရောက်လာတဲ့အချိန်မှာတော့ လာဇီယုက သေသွားပြီ သေသွားတဲ့ခါမှာ ယေရှုကပါပြောလဲ သူ့ရဲ့တပည့်တော်တွေကိုလားတဲ့ ငါတို့အဆွေ လာဇီယုအိပ်ပျော်သွားပြီ သွားနိုးရအောင်တဲ့နော် ဆိုတော့ယေရှုကအထင်မှားတာလည်းမဟုတ်ဘူး အပြောမှားတာလည်းမဟုတ်ဘူး ဆိုတော့ယေရှုရောက်သွားတဲ့အချိန်မှာမာရိတို့မာသားတို့ကဘာပြောလဲကိုတော်တဲ့ကျမတို့မောင်မသေးခင်ကိုတော့ရောက်လာတယ်ဆိုရင်တော့အဆင်ပြေနိုင်လောက်တယ်အခုတော့အဆင်မပြေတော့ဘူးနော်ဒီနေ့ကျမတို့ရဲ့ကန့်သတ်မှုနော်ဖခင်ကိုကန့်သတ်တဲ့အရာဒီအတိုင်းတာလောက်ဆိုရင်တော့ကိုတော်အဆင်ပြေတယ်အခုကဒီတဲ့ကြော်သွားပြီဆိုတော့ကိုတော်လည်းဘာမှမတတ်နိုင်ဘူးလို့ပြောနေတာနဲ့အတူတူပဲနော် ဆိုမာရိနဲ့မာသာကိုတော့မယုံဘူးလားဆိုရင်ယုံတယ်ယေရှုကိုတော့မှခေါ်တယ်ပင့်တယ်နော်သူတို့မောင်မသေးဖို့ရန်အတွက်သူတို့ကတကယ်ပဲယေရှုကိုယုံကြည်တဲ့ကိုးစားတဲ့ခေါ်တယ်ဒါပေမဲ့သူတို့ရဲ့ယုံကြည်ခြင်းသူတို့ရဲ့ကိုးစားခြင်းကအကန့်တတ်နဲ့ဖြစ်နေတယ်နော်အနားမှာရှိတဲ့လူကိုပြောရအောင်သူမကိုကိုပြောရအောင်အကန့်တတ်တွေကိုရိုက်ချိုးပါဟာလေလုယာဖခင်ကိုလုံးဝကန့်တတ်လို့မရဘူးနော်ဖခင်ကအကန
တ်ရှိပေမဲ့ဖရားရဲ့တတ်နိုင်ခြင်းကအကန့်အသတ်မရှိဘူးမတည်ခင်ရောက်လာရင်လည်းယေရှုတတ်နိုင်တယ်သေပြီးမှရောက်လာရင်လည်းယေရှုတတ်နိုင်တယ်ဒါပေမဲ့သူတို့ရဲ့ယုံကြည်ခြင်းကအကန့်အသတ်ရှိသွားတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်နောက်တစ်ယောက်ဘိုးချုပ်နေမန်နော်ဘိုးချုပ်နေမန်ကနူနာဆွဲတယ်သူအိမ်ကအိမ်ပေါ်မှလေးကပြောတဲ့ခါမှာအာသူကယုံယုံကြည်ကြည်နဲ့เนาะလက်ဆောင်ပန်းနာတွေယူသွားပြီးတော့သူကအေလိရှဲရှိတဲ့နေရာကိုသွားတယ်။သွားတဲ့ခါမှာเนาะဓမ္မရာဇဝင်စရုဒ္ဒဆောင်အခန်းကြီး9ထဲမှာတွေ့ရမှာဖြစ်တယ်။အေလိရှဲကတဲ့เนาะယော်ဒန်မြစ်မှာခုနှစ်ကြိမ်ရေချိုးပါအသားပြောင်းပြီးတော့တန့်ရှင်းလိုက်မယ်ဆိုပြီးတော့သူကလူကိုစေလွတ်ပြီးတော့ဘုချုပ်နေမန်ကိုပြောခိုင်းလိုက်တယ်။ဆိုတော့အဲ့ဒီအောက်မှာဘုချုပ်နေမန်ပြောတဲ့ဇာတ်ကားကလေဒီနေ့ကျွန်တော်တို့ရဲ့အတွေးခေါ်ရဲ့အကန့်အသတ်တွေကိုထင်ဟပြတာနေမန်ကလည်းအကယ်၍ပရောဖက်ကထွက်လာမယ်ငါအနာမှာရက်မယ်မိမိပြားခင်ထာဝရပြားရဲ့နာမတော်ကိုခေါ်ပြီးတော့เนาะအာတခါတည်းเนาะဟိုဘယ်လိုခေါ်မလဲ professional ကြကြเนาะတကယ်ပဲเนาะအာထာဝရအမြင့်ဆုံးသောဘုရားခင်ထာဝရဘုရားဘာညာပေါ့เนาะတကယ်ပဲအင်မတန်ခမ်းနားတဲ့ခန့်ညားတဲ့စကလုံးတွေနဲ့သူ့ရဲ့ဖရားကိုခေါ်ပြီးတော့ငါနားမှာရက်ပြီးတော့เนาะသူ့ရဲ့လက်နဲ့ငါကိုသေးချာတော့အာကောင်းကြီးပေးပြီးတော့ပုတ်သက်ပြီးတော့เนาะနူနာကိုပျောက်စေမယ်လို့ငါထင်ခဲ့တာတဲ့เนาะဒီနေ့เนาะသင်ရဲ့အတွေးခေါ်ကဖရားလုံမဲ့အလုပ်ကိုကန့်အမြဲတမ်းကန့်တတ်မိတယ်ဆိုတာသဘောပေါက်ဖို့ဖရားကောင်းကြီးပေးပါစေဆိုတော့သူကဓမ္မသက်ပြီးနိုင်တဲ့အာပနာမြင့်နဲ့ဘာဘာမြင့်တို့သည်ဣသေလမြင့်အလုံးစုံတို့ထက်တာ၍ကောင်းတယ်သူတိဘူးတဲ့မြစ်တွေနဲ့ယနေ့သူ့ကိုရေချိုးခိုင်းတဲ့မြစ်နဲ့သူရှင်ကြည့်လိုက်တယ်နော်ဟေးငါတို့တိုင်းပြည်မှာဒီယော်ဒန်မြစ်ထက်ပို့ပြီးတော့တန့်ရှင်းတဲ့ပို့ပြီးတော့ကောင်းတဲ့ပို့ပြီးတော့မြတ်တဲ့မြစ်တွေအများကြီးရှိတယ်တဲ့ဒီမြစ်ထဲမှာငါရေချိုး၍မတန့်ရှင်းရသလိုဟုဆိုလျက်အမျက်ထွက်၍ပြန်သွား၏တဲ့နော်ဒီနေ့တခါတည်းမှာဖခင်ကကျွားတို့ကိုစကားပြောတဲ့ခါမှာကိုယ့်ရဲ့အတွေ့အကြုံကိုထင်ထားတဲ့အရာကိုသတ်မှတ်ထားတဲ့အရာကိုကြော်လွန်ပြီးတော့နော်တနည်းအားဖြင့်မကိုက်ညီတဲ့အရာတွေဖြစ်လာတဲ့ခါမှာကျွန်မတို့ကဒါဒီငါရဲ့သက်တာမှာမဖြစ်နိုင်ဘူးလို့ကျွန်တော်တို့ကတကားပိတ်လိုက်ယုံတာမကနော်တခါတလေမှာအမျက်တောင်ထွက်တယ်နော်ဒါဆိုရင်ဒီနေရာမှာပဲရက်သွားတယ်ဆိုရင်တော့နေမန်ဒီအနာရောဂါပျောက်စရာအကြောင်းမရှိတော့ဆိုတော့အတုံနဲ့ပြောမယ်ဆိုရင်သူ့ရဲ့တပည့်တွေကဟာဆရာရဲ့ဒီထိရောက်ပြီးမှတော့အရန်ခက်ခဲတာလည်းမဟုတ်ဘူးယော်ဒန်မြစ်မှာရေခုနှစ်ချိန်ချိုးတာပဲစမ်းကြည့်လိုက်ပါဆိုပြီးတော့သွေးဆောင်တဲ့အခါမှာနော်ဘာဖြစ်ဖြစ်ဖျားကျေးဇူးတော်ကြောင့်ထိုသွေးဆောင်မှုနောက်မှာသူကပါသွားပြီးတော့ဂျော်ဒန်မြစ်မှာခုနှစ်ကြိမ်ရေချိုးတဲ့အခါမှာသူထင်ထားတာနဲ့လုံးဝပြောင်းပြန်နော်ဖခင်ရဲ့လူကလည်းသူ့စီကိုတကူးတကထွက်မလာဘူးနော်အာမြစ်ဆုံးသောဖခင်ထာဝရဖခင်ရဲ့နာမတော်၌နော်ကျွန်တော်အခုခေတ်ကျွန်တော်တို့ခေတ်လိုမျိုးဆိုယေရှုနာမ၌ဘာညာဆိုသူမျော်လင့်ထားတဲ့အတိုင်းပုံစံမျိုးနဲ့လည်းမဟုတ်ဘူးသူ့ဘော်မှာလည်းလက်မတင်ဘူးနော်ချိုးခိုင်းတဲ့ရေချိုးခိုင်းတဲ့မြစ်ကလည်းဂျော်ဒန်မြစ်နော်သူလုံးဝအထင်မကြီးတဲ့မြစ်တော့သူမြင်ဘူးသမျှဟာတဲ့တောင်မှပို့ပြီးတော့နှိမ်ကြတဲ့ပို့ပြီးတော့ညစ်ပတ်တဲ့ယော်ဒန်မြစ်ထဲမှာချိုးခိုင်းတယ်။ဒါပေမဲ့သူ့ရဲ့အထင်သူ့ရဲ့အကန့်တက်ရဲ့ပြင်ပမှာဖျားခိုင်းတဲ့ဖျားရဲ့အကြံစီတော့လှုပ်ခိုင်းတဲ့အရာကိုသူနားထောင်လိုက်တဲ့ခါမှာထိုအချိန်ကာလမှာနူနာယောဂါဒီမပြောက်ကင်းနိုင်သောယောဂါနော်သူ့ကိုလူပရိသတ်မိသားစုနဲ့ကင်းကွာစေမဲ့ယောဂါဒီပျောက်ကင်းသွားတယ်နော်
ခုနှစ်ချက်ရေနစ်ပြီးပြန်ထလာတဲ့ခါမှာသူ့ရဲ့အသားရေဒီသူငယ်ကဲ့သို့ဖြစ်တယ်တဲ့ဟာလေလုယာယနေ့နှုတ်ကပတ်တော်နားထောင်နေရင်တည့်ရဲ့အတက်တာထဲမှာရှိတဲ့အကန့်တတ်တွေတစ်ခုပြီးတစ်ခုဝိညာဉ်တော်ကနှုတ်ကပတ်တော်အဖြစ်ရိုက်ချိုးဖို့အကြောင်းဖြစ်ပါစေလို့ယေရှုနာမ၌ဆုတောင်းပေးပါတယ်ကျွန်တော်တို့မသိလိုက်တဲ့အချိန်မှာလေကျွန်တော်တို့ကကိုထင်ထားတဲ့အရာနဲ့ ကိုကြုံဘူးတဲ့အရာနဲ့ဖရားရဲ့လှုပ်ဆောင်မဲ့အရာတွေအားလုံးကိုကျွန်တော်တို့ကကန့်တတ်ပြီးသားဖြစ်ဖြစ်သွားတယ်ပြည်တစားမှာယာခတ်နော်သူ့ရဲ့မိသားစုကသူ့ကိုဘလို့မြင်မလဲကျွန်တော်တို့စဉ်းစားကြည့်ရအောင်နော်ယာခတ်အားဖြင့်သူတို့မိသားစုသူတို့ဆွေမျိုးတွေအသက်လွတ်မြောက်ခွင့်ရမယ်လို့သူတို့တခါမှစဉ်းစားဘူးမှာမဟုတ်ကျွန်မတွေးကြည့်တာပေါ့နော်သူ့ရဲ့အလောက်ကိုင်းဒီပြည်တစားအလောက်ဖြစ်တယ
ဟာစစ်အတက်ကျွမ်းကျင်တဲ့လူသုံးမှုရှင်တထင်းကြီးเนาะဒါမျိုးဆိုရင်တော့မိသားစုကဟာသူ့အားဖြင့်ငါတို့ကောင်းစားမယ်သူ့အားဖြင့်ငါတို့အတက်လွတ်မြောက်မယ်လို့ယုံကြည်ကောင်းယုံကြည်လိုက်မယ်ဒါပေမဲ့သူတို့မိသားစုလွတ်မြောက်ဖို့ရအတွက်ကเนาะလူအထင်ကြီးစရာလုံးဝမရှိတဲ့အလုပ်ကိုလှုပ်ဆောင်တော့ရာခတ်အားဖြင့်เนาะဖြက်စီးလိုက်တဲ့မြို့ကိုဖြက်စီးလိုက်တဲ့ချိန်မှာသူရဲ့မိသားစုအဝင်ဝိ
ကျွန်တော်တို့ကျွန်တော်တို့ရဲ့ဒီတလောမှာသူတို့ပြင်ဒီတလတာတဲ့မှာကျွန်တော်တို့မျောလင့်နေတဲ့အချိန်မှာကျွန်တော်တို့မသိနိုင်တဲ့နီးလန်းနဲ့လည်းဖျားခင်အလုံးလုံးနိုင်နေရဆိုတာကိုယနေ့လက်ခံစေချင်တယ်เนาะနားလည်စေချင်တယ်တခါမှယေရှုနဲ့သူ့ရဲ့တပည့်တော်များကအခွန်ပေးဖို့ဖြစ်လာ အခွန်ပေးမယ်ဆိုတာပတ်စံပေးရမှာလေနော်ဆိုတော့ဘုရားနေပတ်စံရမလဲသူတို့အာတောင်းတဲ့တောင်းမေးကြမှာပေါ့နော်မေးစီမှာပတ်စံပါလာဆိုတော့ယေရှုကပါလို့လဲအေးသွားတဲ့ငါသွားများတဲ့ပထမဆုံးရတဲ့ငါရဲ့ဗဇက်ကိုဖွင့်ပါတဲ့ဆိုတော့ဖွင့်လိုက်တဲ့ခါမှာသူတို့အဖွဲ့အတွက်လုံလောက်တဲ့အခွန်ပေးစရာငွေကအခုနောက်သွားများလိုက်တဲ့ငါရဲ့ဗဇက်ထဲမှာရှိနေတယ်ဆိုတာကိုတွေ့ရတယ်ဒီတဲ့ဘုရားကနော် လက်တွေ့ကြကြမကြကြเนาะတင်ကြုံဘူးတဲ့နီးလန်းနဲ့ကြိုက်ကြိုက်မကြိုက်ကြိုက်เนาะတင်ထားတဲ့အရာနဲ့တထက်ထဲဖြစ်ဖြစ်မဖြစ်ဖြစ်ဘုရားကသူ့နီးလန်းနဲ့လှုပ်ဖို့မျှော်လင့်ရမယ်เนาะတခါတလေမှာကျမတို့ကကိုတော့เนาะဒီလောက်အချိန်အတားနောက်ကြနေပြီသို့မဟုတ်ဒီလောက်အချိန်တွေကအရန်ယိုယွင်းနေပြီကိုတော့အသစ်ပြန်လှုပ်ဖို့ဆိုတာမဖြစ်နိုင်တော့ကိုတော့အသစ်ဖြစ်စေဖို့ဆိုတာမဖြစ်န
ตะเนี่ยมาเนี่ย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 เน
ဖျားကိုဖျားကြီးတော်ကထိုမောရှိကိုအသက်လွတ်မြောက်ပြီးတော့ကျွေးမွေးပြုစုဖို့ရန်အတွက်ဖျားအသုံးပြုတော်သူဖြစ်လာတယ်တခါတလေမှာနော်တဲ့ရရန်သူတော့မဟုတ်တဲ့ကိုညင်းဆဲတော်သူကိုပင်လေဖျားကတင့်အတွက်ကောင်းကြီးဖြစ်စေနိုင်တယ်ဟာလေလုယာတင့်ကောင်းစားဖို့အတွက်တင့်လွတ်မြောက်ဖို့အတွက်ဖျားခင်ကထိုသူကိုပင်လေအသုံးပြုနိုင်တယ်ဒုတိယဘင်ခံချုပ်ဖြစ်ဖို့ရန်အတွက်ယောသက်ကဘာတွေကိုဖျက်တမ်း
bi ma phet nai law daw bu lo thain ya de a chin ni de go phyat tan ya be me phaya ga a o bwe ya lu ni ne chin long wa ma phet nai daw bu lo thain ya de a chain ma phaya ga a lou lou twa de so daw jaw lo twi ya jan sa de ma jaw lo chi ma so namai lakkhana de myaw mya so yesu ga lou khe de no တနည်းအားဖြင့်မျက်စိကန်းတဲ့သူတွေနော်ဖျားမျက်စိပြန်မြင်စေတချို့ကိုတင့်အပြစ်လွတ်ပြီးလို့ပြောတယ်နော်အနာရောဂါငြိမ်းခိုင်းတယ်တချို့ကိုကြတော့နော်တင်ယုံကြည်သည့်တိုင်းတင်နိုင်ဖြစ်စေလို့ပြောတယ်အနာရောဂါပျောက်သွားတာပဲနော်တချို့ကြတော့တခါညကြီးမှာဇွဲထွေးတယ်တဲ့နော်ရှွတ်လုပြီးတော့အဲ့ဒါနဲ့မျက်စိကိုပုတ်ပေးပြီးတော့ရေဆေးခိုင်းတာပျောက်သွားတယ်တဲ့နော်ဒီနေ့ကျွန်မတို့ကဟာဟိုတယောက်တုန်းကဒီလိုလောက်တာပျောက်သွားတယ်ငါလဲကြရင်လဲကိုတော့အဲ့လိုလောက်မှာပဲနော်ယုံကြည်ပါမျော်လင့်ပါဒါပေမဲ့မကန့်တတ်ပါနဲ့ဟာလေလုယာဖခင်ကသူ့နီးလန်းတဲ့သူအလုံးလုံးနိုင်တော့ဖခင်ဖြစ်တယ်တနည်းအားဖြင့်ဒီနေ့ကျွန်တော်တို့နားလည်ရမှာကဖခင်ကသူ့ရဲ့လမ်းနဲ့တင့်ကိုပို့ဆောင်မဲ့ဖခင်ဖြစ်တယ်ကျွန်မကိုပို့ဆောင်မဲ့ဖခင်ဖြစ်တယ်ဖြစ်ဘူးသောအမှုတို့ကိုမအောင်မေ့ကြနဲ့ရှေးကာလအရာတို့ကိုပမာဏမပြုကြနဲ့ကြည့်ရှုလို့တဲ့အမှုသစ်ကိုငါပြုမီယခုပေါ်လာလိမ့်မီသင်တို့ဒီအမှန်သိမြင်ရကြလိမ့်မီအကယ်စင်စစ်တော၌လမ်းကို၎င်းလွင်ပြင်၌စီးသောရေကို၎င်းငါဖန်ဆင်းမယ်တဲ့ဟာလေလုယာ
so di ne cuma ro di lo ceh ne mio ma ubah mana dah baru tu benda benda so itu dia me ceh si dia leh no eri ceh mahu buat so jauh ati ti me lo mami olimu dah ga lu ye tabawa he ma si dia tada tapi me payah kenga ceh lu tama de ceh ye pin ba ma lolo nai do payah pade lu tama de akan tay ye pin ba ma lolo nai do payah pade dah jauh Jangan saya kata bahaya lezat. Tiap budo ayah rugu mau macamane? Si kalau rugu le pemana, mampu macamane? Cisu lor, amputi gu ngapu macam? Ya ku pola lime. Di jangan saya kata macam mana? Pada jangan saya, alu yar jangan saya pilih macam. Di dekau mah payah kata macam bahasa kata bahaya lezat, no? Akak sensi tonai langgu lagau, lumbi nai sido yugu lagau ngapan sen macam, no? Tore mah langsi kau si lime ngalai siapa macam lagak? Luriya tan nainche. No, payaga langu laisha do payamu bener langu pansin do payapi de. Hallelujah. Luem je nai si do yesi kau si le me ngah laisha bi me lu piore payamu bener ngah pansin bi me. No, luka jaro si bida go laisha de tui kau tui le me payaga laisha me lu mabiom no. Lantak kuku si maba ngah sha bi me kena neo no kena saun lu mabiom bener ngah pansin me. Hallelujah. Tuga Si bida gu be lay shape ni ni payah mu be ni, no. Si bida ni lan bawa be alau alau ni ni payah mu be ni. Lan ati gu pau be ni do payah piade. Hallelujah. Dah cakap orang tu gu pansin sen lo kaya lah piade. Di ni tengah tak ada mah pansin sen payah ga. Masih dedo lan ni gu tu gu pansin be mah piade. Masih dedo sanye ni gu tu gu pansin be mah payah piade. Lo ni ni ye nong ada ni mah pihak bubu. Dah macam ni ni cakap orang tak ada mah payah ga acing dah ni kah mah. Lo ada yang ni gu pansin ni do payah piade. Hallelujah. ถ้าเจ้าชวารู้กู้เกิดเอาพยาดีพันเส้นเอาพยาบิดเลยพยาอย่างถ้าเจ้าชวารู้พยาดีพันเส้นเอาพยาบิดเลยมาชีดได้ดอกอย่างกูงาตัวพันเส้นเอาพยาบิดเลยฮาเลลูยาไอ้ยันน้องอ่ะดียาดูมาชีเก็บบุบุแต่แม่พยาก็ตีอัดด้วยทุกนายโยกากูเปล่าเส้นเอาพยาบิดเลยไอ้ยันน้องอ่ะดีลมยุบเปล่าตานาปีเลยเรนนี่แหละแต่ข้ามาไม่ชีเก็บบุบุแต่แม่ตีเนจันเอาอย่างแต่ด่าเลยมาพยาจะเข่งอ่ะตู้ยัดติดตอนนี้แล้วเนี่ยพันเส้นบีรอชวารู้กูเปล่
ဒီနောက်ကဘတ်တော့အပြင်စကားပြောခဲ့ပြီးသားဖြစ်တယ်လို့ယခုအချိန်မှာတာ၍နော်ရှင်းလင်းစွာဖျားခင်စကားပြောတော့ရာဖြစ်တယ်။ကျမတို့တီးတဲ့အရာနဲ့ပဲမကန့်တတ်ကြဆိုနေ။နေမန်ကငါထင်ထားတာဒီလိုမဟုတ်ဘူးနော်။ဒါကြောင့်ငါပြန်မယ်လို့ပြောတယ်။ဒီတဲ့တင်းရက်တက်တာထဲမှာငါထင်ထားတာဒီလိုမဟုတ်ဘူးနော်။ငါမျော်လင့်စရာဘာမှမရှိတော့ဘူး။ငါကြုံဘူးတဲ့လောက်ထဲမှာတော့ဒီလောက် ဒီလိုခက်ခဲတဲ့အရာမှာတော့ပြဿနာပြေလဲဆိုတာမရှိတော့ဘူး။ဒါကြောင့်ငါလက်မြောက်ရှုံးပေးလိုက်တော့မယ်လို့သင်စဉ်းစားနေတယ်ဆိုရင်ယနေ့နှုတ်ကပတ်တော်ကိုခံယူပြီးတော့ကျွားတို့တက်တာထဲမှာကိုတော့တမီးတော့နားမလဲတော့ဘူး။တမီးကတော့ဒီယောဂါကိုပျောက်နိုင်ဖို့မလုပ်တတ်တော့ဘူး။တမီးကတော့ဒီပြဿနာကိုမဖြေရှင်းတတ်တော့ဘူး။တမီးအတွက်တော့ဒါကတောဖြစ်သွားပြီ။တမီးအတွက်တော့ဂန္ဓာယဖြစ်သွားပြီ။ဒါ
ဖြစ် တယ် တဲ့ เนาะ ကျမတို့ လူတွေ ကတော့ လမ်း ရှိ မှ လမ်း ဖောက် ထား ပြီး သား မှ ကျမတို့ က သွား နိုင် တယ် များ သော အဖြစ် เนาะ ဒါပေမဲ့ စင် က အင်မတန် အကောင် ကြီး တဲ့ ခါမှာ เนาะ तू का टो लाइबी सो तू तुआ रे नया टाउ का अनाउ लैंप से भी चंगे रे दिन चौरो फया गा शी अफे टुकु लाइ सा भी अलौ लौ नाइने फया हम शी अचे ने टुकु बोम मा बे मी टी भी अलौ लौ नाइने फया हम तु दी अत फैसे नाइद फया फेद हाँ लु या चमारो फया गा टो मा नो लैम सिदे सो लैम तेन से भी नाइने फया फेद ये मीदे सो ले ठो सा चौर लु अदनेम फैसे भी नाइद फया फेद सुरागो ये यौ ची भी ते अटे खागो फुन था ते लौदागो फुन था ते यौ ची जिंगो फुन था हाँ लु या चौबू तलने वे मैं यम माने जिन्हें चारो चौबूरे अया रे बो मा फ्या के अलौ लौ डागो चारो प्यान सें भीरो जिन्हें चारो मचौबू दे रे ने बेदे थे मा नो चारो इम टे चटे रे लैमा फया के नि चारो ने ठूसी रे मचौबू दे रे अया रे चौहारो मा फेदे हाँ लु या मे बू दे रे अया रे चारो फ्या के फिर से मा फेदे ठो फ्या से ना मा ताइ बौची बासे राजा चारो बेगा लौ या मैं अया गा बाले फया गो मकान ता सोने कोरो हो तौ दौ कोरो मैसी बोमा लट्टे भीरो मैसी हो मैसे खेरे ती टा कोरो चमा को लट्टे बा लट्टे भीरो तेय मैसी को मैसे नाइन दलो अमे बे भीरो मैसी को मैसे नाइन शोन लू भीरो मैसे नाइन
तू ये दबो तू लो चेने टाइम तू लो नहीं ने भयाब जाते हालेलुया राजा मेनू ये चांसी ने गाये चांसी हा ने जी ने काऊं के क्वादला क्वाबारे लो प्योदो भयागा चारों को के दो भयाब जाते तू को कोसाबो बे चारों बेका ना तो डांजा कहनी तो कहने गाने चाऊ थारा भयागो सेनलों अच्छे में कोसालो कोन्यांगो अमी में प्यूने हालेलुया चमारो न्यांगारो अकंता शीरे चमारो न्यांगा ट्वट्टा डा लोट्टा डा सेंजा डा डा पोंपोटा डा का अकंता तकुमा यत्वारे तीने चमारो लागबामा भारीशीले ना बलो यादा त्वाला ये बलो यादा रे कंजाया ले तनिया में बलो एटमॉस्फियर ना बलो म्यो एक्सपीरियंसे शीतले जो चमारो पोंपोगाई में पोंपोटा बुबालो ले कोमा में या बुरा ना तभी मैं प्यार तो किंगा बोले सही नलों कोन्यांग को अमी में बियों बने रे ना तो आले याया ना ठहरो प्यार में माँ बियों लो तो बियों ले तेरी लंकी रोगो पैप्पे ना मुमी राजा ये ने चारों लो या मैं याली का चारों ये अतिन्या ने प्यार को मकान ने को सारे सुरानो नाम ले भी मैं ना चारों मत तू तन नहीं ने सुरा गो योंची बिरो को सारा का योंची दूरे अत डामा लोगो लो या मैं अमु या फिर बार है राजा अत डाउ लोग लोग अन्ना बा प्यार गो को सारा ना सोने ने अत तो यारी गो म्योले याँ हाले लो या प्यार का चमार उस गाबे और मैंने मोले लारे कामा चारु भामा में म्योले नो अटूट में दिलो चेने दिलो काला मा आहूतवा में हवालों में दियालों में सुराले चारों मशीरों रे खामा नो बामा में म्योले नो बने डी टाइम है नो रूटीन चारों ने टाइम लोग ने जा नो थामे सामे नो आ ढकारे फोनले वाले ची में जगाले वाले प्यो में नो दिल्लाउ बे चारों वा ने जा तीने योंजी दूरे अत्ते तो या गो म्योले याँ हाले लुया पालो ले चांसा का प्योरे अमूते गो आप यू में या खूब बोला ले में ते ने या में लो प्यार का प्योरे नो अकेसे से ऐसे मते आगोरो लेमा मशीरोरा आगोरो भाषाई मावा मशीरोरा लुइम्बियले टोले गंडाया ले लो में ब्योबाने अकेसे से टो नाई लंगो लगाओ लुइम्बिय नाई सीधो ये गो लगाओ आ पैसे पे में लो प्योरे प्यार का यानी चमारो जो अमूते गो प्यू में प्यार चेते हाले लुया चमारो अमूते लो प्योरे खामा तन्ने मानो चमारो प्यार मिलो तत देखा या में तीने मैं सोया तत डामा चमाया तत डामा सिंजाजी बा चमारो तत डामा चोंखे बूरे अयारे मचोंखे डोंगा चमारो भलाव सही लोग शादले नो तबे प्यार अमू प्यू लारे खामा दिया को चमारो चोलों केरे दिया को चमारो ठेट चोनाइं केरे ठो डूबे दी टका माले दी अच्छे ने रह माले चमारो दी प्यार अमूते को प्यूले मचों बुदे रे यारे को चोया में मचा बुदे रे तते खांचे देगो चाया में प्यार ये काम ये अच्छे ने प्यार ये जी में अच्छे हो अत्ते टपन नाउ लेवल तो कुमार चारों न्याया बो जाओ पिछले लामा पिने राजा यानी नोको बाद आप ये आया उसी राइंगो टाइटों मिलो को आप बेचे ने प्यार को मकान तबाने ना प्यार को मकान तबाने कोरोगा दिल्लाओ बेटा नहीं मार बालो ना मत्ती लाई रे चाइमा चारों ये अटुए कोगा कंता मीटा दे दिने चारों ये अटुए को तकारी गो पुन्याओ चारों ये नलोंदा तकारी गो पुन्याओ चारों ये सेकु सेक दान तकारी गो पुन्याओ चारों मत्ती रे नेपे तो कुरे हो चारों ती नहीं चेंगो चोलों ने नेपे रे गो चारों त्वाया ओ बालो ले प्यार के ये अचान्सी हा जी मारे प्यार के ये अचान्सी हा इम्मदामा मिने चारों नाले नहीं दल्लाओ बे तन नहीं ने प्यार सो ये नो तू गो प्यार लो चारों खोजा जाओ मुशी हालेलुया चमारो म्योलें तलाव के लिए बे और डीलाव डगोलाव बे तू शीले मेलो चमारो तम्म तलाव लिए बे तू टन नहीं नहीं सोएनो तू हाँ प्यालो खोजा जाऊँ मुशीरो तीने चमारो मत्ती नहीं दे नेबे चमारो ओ तस्वन नहीं मेलो राव मा म्योलें नहीं डोरे नेबे ठीक प्याटन नहीं नहीं सोरागो योंची बीरो तकाम्या गो पेंटा बीरो योंची चेंगो चारो असोंग ठी सब काम बोयां जो नोको बटो आपे अयाव सिदाइंग ओ खुआ पेचे ने प्यागो को साया आ प्यासी मा अत्ता डाउ लोंग लोंग अन्ना या आओ अमूते गो म्योलें चाय आओ लो ना यीशु नामा ना याव सीराइंगो डाइटों कुआं बेचे ने प्यार के काउंजी बेबासे कनाला नोको बा डॉट वेब याने टों बियां बिरो सूटाउ या सेनलोंग डकाम्या गो पुले डगे सेनलोंग पाले लाई बिरो सूटाउ सेचे ने प्यार के तमिरो ये अत्ता डाहा तीरे याबो माबे या तीरे म्यंबू दलाव गले बे चाबू दलाव गले बे टुए चोंबू दलाव गले बे कोरा गो म्योलें डटे अच्छे गा म्याजू भी पारे दो दौले यानी नोको बा डोनाई लादी अटाई मारी ने माता के दो मत देखे याव लाये नो अच्छे नहीं ने ते बीवी सोरा मत अच्छे नहीं बु सोरे अकांता को चोलों भी कोरा का तने ने लो योंची दो दुनिया पिसे रो मुबा नेमां के दो बच्चों नेमां के दो नाथिन थारा ने प्याये लुल्लो डाने लुए ने रे अट्वे डारो लोंगा मप्से नाइन डो भूलो ले प्यान दो दु मप्से सेवे ने डगे बे कोरो प्या दी नाम ले नाइने छे माले
ตะคาเตียมาเล่บะเล่ดันเป่งนี่ตะเกดโตขันซ่ายาบาตะคาเตียมางูจ้วยบ่ยันด้วยอแยเยเปมัจจันดอลောက်อ๋อผีซีชินเนี่ยอ๋อผีไนชินเนี่ยแท้มาตะมี้รู้ชิดตับบาโตดอเลยโกรอพะยาสาลันเสียกจิ้มหยองดอยะแท้อ่ะนี่โกรอกูงาขอได้คามาโกรอกงาเยอตันกูจาพี่รอกากูแจวินดอยะกูโปซองเนะโลပြောได้ไดแมยะนี่โกรอกบานีลั้นกูต้มมะเลยสรอะแท้โกรอกอะลุ้ลุ้กกูลุ้มเลยสรอยงจีดอตุนญาผิดเสรอหมูบาลูเนเนอ๋อดีโลดีโลลุ้มไนเดพะยากะด
chen go ko sa cha ba de ko ro chi do amu go pyu do mu ba amu tit go pyu do mu ba ma ne a ya no de kha dai ma di ne ma ko ro ga tu ni lan ne a lou lou lai me di ne ma ko ro ga amu tit go pyu lai me di ne ma ko ro ga lan a tit go phauk pe lai me di ne ma ko ro ga nga twa san ye a tit go pe lai me lo yong chi myo lin le a tat da ye da ga go phwin tha bi ko ro go a mya de ne ya pe bi ko sa do tu mya phit se nai ma mi a chao win yin do phya ma sa do mu ba ya ne nok ka bat do twa ko ro go jesu tin ne phya go kan tan mi de a ya de twa ta thimi do go ko ro khwin lut do mu ba di ne ga sa ko ro ye tat nai chin go ma kan tat do ba ko ro ye ဖြစ် စေ နိုင် တဲ့ အရာ တွေ ကို မ ကန့် တတ် တော့ ပါ ကို ရဲ့ အတွက် ကို တော် ကို မ ကန့် တတ် တော့ ပါ ကို ရဲ့ ဂျေဇု နဲ့ ဂယုနာ တော့ ကို မ ကန့် တတ် တော့ ပါ ဟာလေလုယာ တခါ တလေ မှာ သမီး တို့ က အော် ကို တော့ မေတ္တာ ငါ အတွက် ကုံ သွား ပြီ ထင် တယ် ကို တော့ ဂယုနာ ငါ အတွက် ကုံ သွား ပြီ ထင် တယ် လို့ ကို တော့ မေတ္တာ နဲ့ ဂယုနာ တော့ ကို ကန့် တတ် မိ တဲ့ အချိန် တွေ ရှိ တတ် ပါ ကို တော့ က တောင် ကြီး တို့ ဒီ ရွေ့ ရွေ့ တောင် ငယ် တို့ ဒီ ကွယ် ပျောက် သွား တော့ လဲ ငါ ရဲ့ မေတ္တာ ဟာ တင့် စီ ကနေ ဘယ် တော့ မှ မ ရွေ့ ရ ဘူး လို့ ကို တော့ ပြော တော့ ကြောင် ဂျေဇု တင် တယ် ဖခင် ရဲ့ ဂယုနာ တော့ ဟာ ယနေ့ အတွက် လဲ လုံ လောက် ပါ တယ် ဖခင် ရဲ့ တကိုး တော့ ဟာ ယနေ့ အတွက် လဲ လုံ လောက် ပါ တယ် ဒါ ကြောင့် ကို တော့ ဖခင် သာသမီ တယောက် စီ တိုင်း အသက် တာ ထဲ မှာ အကန့် တက် ပိတ် ထား တဲ့ ပလင်း ရဲ့ ဟို စိတ် နှလုံး တကား တွေ ကို ဟို ဖွင့် ပြီး တော့ ကို တော့ ဖခင် ရဲ့ တတ် နိုင် ခြင်း ကို ခံ ယူ တော့ ဖွင့် ထား တော့ ပလင်း မြတ် ဖွင့် ထား တော့ အသက်တာ မြတ် ဖြစ် စေ ဖို့ ရန် အတွက် ကို တော့ ကောင်း ကြီး ပေး တော့ မူ ပါ ယနေ့ နှုတ် ကပတ် တော် ကို ပြန် လဲ တုံ့ ပြန် လျက် ကို ရဲ့ တတ် နိုင် ခြင်း ကို လက် ခံ လျက် ကို စား ဖို့ ဆုံး ဖြတ် တော့ သူ တိုင်း အသက်တာ ထဲ မှာ ဝိညာဉ် တော် ဖျား ဆက် လဲ မာ စား တော့ မူ ပါ ယနေ့ အတွက် ဂျေဇု တော် ကို ချီးမွမ်း လဲ ယေရှု နာမ နဲ့ ဆု တောင်း လဲ ဆက် ကပ် ပါ တယ် ဖာ ဖျား ခင် အာမင် အရောက် စီ တိုင်း ကို ဖျား ကောင်း ကြီး ပေး ပါ စေ Thank you.